ကြက်မလိုပြောလိုက်လို့ဆိုရင်ဒေါတော်မများပြီးကြပါတယ်အလီဘာဘားဆိုတဲ့ကုမ္ပဏီကိုတီချောင်းသူကဘာဘမှာစာတုံးတူပေါင်း5000လောက်ရှိတယ်ကုမ္ပဏီကိုတီချောင်းသူဓာတ်ရိုက်သို့မဟုတ်တွေဝိုက်ပြီးတော့အလုတ်အကင်ပေါင်း73တန်းလောက်ကိုဖန်တီးဖိထားနိုင်သူ အရှတားဤအချမ်းသာဆုံးပုဂ္ဂိုလ်ဂဘာအချမ်းသာဆုံးဘီလီယံနာအယောက်၂၀ထဲကတယောက်ဂျက်မာဂဘာခေါင်းဆောင်မြတ်လေးစားရသူစီးပွားရေးလုပ်ငန်းရှင်များဤအားကျရသူလူငယ်များဤစံပြပုဂ္ဂိုလ်ကျွန်တော်ဤစံပြပုဂ္ဂိုလ်ဂျက်မာအလွန်ဆင်းရဲသောဆင်းရဲဒ ati ဘဝမှာ ကဘဘမတ်တန်ထောင်ပေါင်းများစွာချမ်းသာတော်ဘီလီယံတာတထိပ်ကြီးဖြစ်လာသူတရုပ်ပြီးမှဂျက်မာသူဘလို့အောင်မြအောင်ကျူးစားခဲ့ပါတည်းသူကဘလို့လူမျိုးလေကျွန်တော်တို့လ ీల ာကြည့်အောင်ပါဂျက်မာကို1964ခုနှစ်စက်တမ်ဘာလ10ရက်နေ့မှာမွေးဖွားခဲ့ပါတယ် ဒီအိုဘီဟန်ဇိုးဆိုတဲ့မြို့လေးမှာမှုေးဖွာခဲ့ပြီးငယ်စဉ်ကပင်အင်္ဂလိပ်စာအင်္ဂလိပ်စကားကိုစိတ်ဝင်စားစွာလေ့လာသင်ယူခဲ့ပါတယ်သူအင်္ဂလိပ်စကားလေးကျင့် यान အတွက်ဟန်ဇိုး International Hotel အခုဆိုရင်တော့ Shangri-La Hotel လို့နာမည်ပြောင်းလိုက်ပါပြီ16မိုင်လောက်စပိန်စီးလာပြီးတော့ ဟုတ်တယ်ဘူလာရဲ့နိုင်ငံသားတွေ ਨੇ အင်္ဂလိပ်စကားပြောလေ့ကျင့်ခဲ့ပါတယ်။တို့ချိန်ကတရုတ်ပြည်啊ယခုလောက်နိုင်ငံသားလဲမလာယပ်ပြောသလိုယခုလောက်လဲမဖွံ့ဖြိုးမတိုးတက်တည်ပါဘူး။ဆေဂျိုဒတ်အွယ်ဂျက်မာဟာကိုနှစ်လောက်မနက်၅နာရီလောက်ထပြီးတော့ဒီအင်္ဂလိပ်စကားလေ့ကျင့်မှုလို့အထွက်ကိုမပြတ်မကွတ် โจซ่าเลจิ่นเต็งอยู่กระตุยပါတယ်ဒီနေ့မှာကျွန်တော်တို့ကြည့်ရအောင်အောင်မြင်မှုအစဘဝမှာဂျက်မာဘာလဘာတလေဘာသာစကားနောက်တစ်ခုကိုတင်ပြပါတယ်အင်္ဂလိပ်ဘာသာစကားကိုတူရွေးပါတယ်တကယ်တက်ချင်เลจิ่นရမယ် native speaker တွေ ਨੇ เลจิ่นကိုင်ရဖို့လိုအပ်တော့ဟန်ซူဟောတက်ကိုလာတယ် နိုင်ငံသားသားတွေနဲ့အင်္ဂလိပ်စကားပြောလိချင်တယ်ဆိုတော့ဒီနေရာမှာဂျက်မားက "तू ভালো amable" ဆိုတာပြတယ်။ပြတဲ့အတိုင်းလဲလက်တွေ့လုပ်တယ်။လက်တွေ့ကိုရေးရှိဇွဲပန်တန်နဲ့စိတ်ရှိလက်ရှိလုပ်တယ်။ဒါရီဟာသူ့ရဲ့ဘဝအစမှာကတည်းကအောင်မြင်မှုပန်းတိုင်ကိုသွားရအဓိကဖောင်ဒေးရှင်းนี่အုတ်မြစ်ဖြစ်တယ်လို့ကျွန်တော်၄လက်တွေ့ရှိရပါတယ်။ ဂျမိုင်းဘွာအစဟာခက်ခဲပါတယ်။စေးရပါတယ်၊ပြန်မှပါတယ်။ဒီယုပီရဲ့တက္ကသိုလ်ဝင်စာမေးပွဲကိုနှစ်ချိန်တိတိကြာခဲ့ပါတယ်။နောက်ဆုံးဒီသဆိုင်ရာကောလိတ်မှာဆရာဖြစ်တဲ့ကောလိတ်က1988မှာကျောင်းပြီးပြီးတော့အင်္ဂလိပ်စာသင်တဲ့ကျောင်းဆရာဖြစ်လာခဲ့ပါတယ်။ဒီနေရာမှာအဓိက highlight လုပ်ချင်တာကဂျက်မာဒီတာမန်လူတယောက်ပါပဲ။ အမြတ်တင်တယ်လို့အရန်ကိုညံထက်မှတော်မှမဟုတ်ပါဘူး။တာမန်လူတရားပါပဲ။တက္ကတိုလ်ဝင်စာမေးပွဲကိုနှစ်ချိန်တਿੱတိကြားခဲ့မှုပါပဲ။ဒါပေမဲ့ဒီနေရာမှာအရေးကြီးတဲ့အချက်ကငါးကြတဲ့အတွက်ဆက်မလုပ်တော့ဘူးဆိုပြီးတော့ Jack Ma မရှိပါဘူး။ထပ်ကျူးစားပါတယ်။သူအလုတ်တွေလျှောက်တယ်။ငင်းပဲ့ခြင်းကိုခံရပါတယ်။အလုတ်ပေါင်း30လျှောက်တယ်။တစ်ခွမှမရပါဘူး။ เย้พี่ဝင် shop တယ် तू မရခဲ့ပါဘူးနောက်ဆုံးတရုတ်ပြည်မှာလာဖွင့်တဲ့ KFC ဆိုတဲ့ကြက်ကြော်ဆိုင်မှာလူပေါင်း24ယောက် shop တယ် तू တိောက်ပဲမရပါဘူးတခါ Harvard တက္ကသိုလ်မှာပညာသင်ွက်ရဖို့လို့ तू 30ချိန်တိတိ shop ပါတယ်ဒါဗိမဲ့30ချိန်လုံးအငင်းခံရပါတယ်ဒီညမှာ Jack Ma ရဲ့စိတ်ကြုပ်ကျွန်တော်တို့လေ့လာကြည့်ရအောင် तू भा जाओ အောင်မြင်တယ်။ तू อ่ะစိတ်မしょ့ဘူး။စိတ်လည်းမပြတ်သွားဘူး။ညစ်ပက်ခံခြင်းတွေက jackpot ကိုစိတ်မလျော့စေခဲ့ဘူး။ तू desire moment ဆက်ကြိုးစားလေ။လဲကြရဲပြန်ထလေ။လဲကြရဲပြန်ထလေ။ regression ကို तू ကြည့်မဆိုင်ဘူး။노တွေက तुझ ကိုမရက်တတ်စေခဲ့ဘူး။ဒါတွေက तू ဘဝပါ အောင်မြင်ခြင်းကိုသွားတဲ့လမ်းမှာအဓိကအဥျစ်တီဖြစ်ခဲ့တယ်ဆိုတာကိုလေ့လာတွေ့ရှိရပါတယ်။နောက်တစ်ခုဂျက်မာရေဘွားမစိတ်ဝင်စားစရာကိုလေ့လာတွေ့ရှိရတာကသူကသူသင်ယူထားတဲ့ပညာဒါမှမဟုတ်သူတိချားတဲ့အသိမှအဲ့ဒီပညာကိုပညာအတိုင်းအသိကိုအသိအတိုင်းမှတ်သားဗနဲ့လက်တွေ့အသုံးချတယ်။လက်တွေ့လုပ်ရင်းနဲ့ပြီးတော့ ภาษาอังกฤษไปยังแล้วผู้จูซ่าเราล้วยไปเลยอุบามดูเซโจตักกาละคลีบัวกาอังกฤษสาเตนเนเลจิเนปิรออะดิอังกฤษสาเนตู้เยดีตมาอนีนากูไล่ปะเดไกด์หลุดเลยสรอกไอ้มาเราเล่นละจริงๆไอ้ขณะมา learning english walk in as a look guide and make a money တခါအသက်ကြီးလာတယ်သူကျောင်းဆရာဖြစ်တယ်ဖြစ်တော့အင်္ဂလိပ်စာသင်တယ်ကျောင်းဆရာအဲ့လိုကျောင်းဆရာလုပ်နေရင်တန်လန်းကနေပြီးတော့သူ့တရငဲချင်းညူနေဘာသာပြန်ကုမ္ပဏီကိုသူတီးထောင်းတယ်အဲ့ဒီအချိန်မှာတရုပ်ပြည်မှာသမရကြီးဒိန်းရှောင်းပေခေါင်းဆောင်ကြီးဒိန်းရှောင်းပေတက်လာတဲ့အခါမှာပွန့်လန်းလာပြီးနိုင်ငံသားယင်းနီမြုပ်နေမှုတွေဆက်လာပြီးအင်္ဂလိပ်စာအင်္ဂလိပ်စကားရဲ့အရေးပါမှုကိုသူသိတယ်တရငဲချင်းညူနေဘာသာပြန်ကုမ္ပဏီထောင်းတာကိုတွေ့ရတယ် again သူငេរတဲ့သင်ခဲ့တဲ့အင်္ဂလိပ်စာအဲ့ဒီအင်္ဂလိပ်စာကနေပြီးတော့ဆရာဖြစ်လာတယ်အင်္ဂလိပ်စာသင်တဲ့ဆရာအဲ့ဒီအင်္ဂလိပ်စာသင်တဲ့ဆရာအပြင်ကိုအင်္ဂလိပ်စာကိုဘာသာပြန်တဲ့ဘာသာပြန်သူဖြစ်လာတယ်ဆိုတော့ကိုကျွန်တော်တွေ့ရတယ်ဆိုတော့ပညာကိုသင်ယူတယ်အဲ့ပညာကိုအသုံးချတယ်အဲ့ပညာ ਨੇ ပတ်စံဖြစ်ပြောင်းလဲတယ် generate the money ဒါကိုလှုပ်တာကိုလေ့လာတွေ့ရှိရတယ်ဆိုတော့ဂျက်မားကနောက်တစ်ခုကျွန်တော်လေ့လာတွေ့ရှိရတာက ကျိုးစားမှုကိုတဏှာတစ်ထက်မှဘယ်တော့မှရပ်မနေဘူးအခွင့်အလမ်းကိုအမြဲတမ်းရှာနေတယ်မြေအောင်လဲကြည့်တယ်ဥပမာဆိုလို့ရှိရင်ကုနာကကမာရကြီးဒိန်ရှောင်ပင်တက်လာတော့နိုင်ငံသားသားတွေရောက်လာပြီကုမ္ပဏီတွေထောင်းလာပြီဘာသာပြန်ကုမ္ပဏီကိုထောင်းတယ်အခွင့်အလမ်းကိုသူမြင်အောင်ကြည့်ပြီးတော့မြေနဲ့အခွင့်အလမ်းကိုလက်တွေ့လုပ်တော့တွေ့ရတယ်တခါအရင်အရေးကြီးတဲ့အချက်ကပါလဲဆိုတော့အပင်အဖွဲနဲ့လုတ်တက်တဲ့ a little bit a little shy the lu a then phwa bu le a myin aw u saung lai da tui ya le u ma so lo shin kuna brother bian company tu ti yaw the lut da mawk pau tu ye tengai jin may sui de ne su paung pi do ti thong tha da phit par de so di brother bian company ko tu letter lut saung ne american ko di company ye khyi sen a ne 1995 ma tu prathama saung twar de အဲ့ဒီသွွားတဲ့ခီးစင်မှာအင်တာနက်ဆိုတော့ဘူးဂျမစပြီးတွေ့ခဲ့တယ်။စသီးရ်အင်တာနက်ကိုတုံးပြီးတော့ကိုဖြစ်ချင်တာလိုချင်တာလေးကိုအင်တာနက်မှာရှာလို့ရတယ်ဆိုတော့ကိုသူသိတဲ့ခါမှာသူစပြီးတော့ဒီအင်တာနက်ကအသုံးချမှုအသုံးဝင်မှုကိုစပြီးတော့လေ့လာခဲ့တာကိုတွေ့ရတယ်။သူပထမဆုံးရှာစရှာရတဲ့စကေလုံးကဘီယာဘီအီးအီးအဖ်ဘီယာရှာလိုက်တဲ့ခါကျတော့သူဘာသွွားတွေ့လဲဆိုတော့ American beer ရှိတယ် Germany beer ရှိတယ် Japan beer ရှိတယ် beer အကုန်ရှိတယ်တရုတ် beer မရှိဘူးတခါ China ဆိုပြီးသူ샤ကြည့်တယ်တရုတ် beer အကြောင်းဘာမှမရှိဘူးဒီနေရာမှာ Jack Mark ကပါစဉ်းစားလဲသူများတွေလို့သူယက်မနေလိုက်ဘူးမရှိတော့ဘာဖြစ်လဲလို့သူမထောင် Okay မရှိတာဘာကြောင့်လဲ Okay ဒီနေရာမှာ quality ဖြစ်နေပြီမရှိဘူးအဲ့မရှိတဲ့ quality ဆိုတဲ့စိန်ခေါ်မှုကနေပြီးတော့ any challenge ကနေပြီးတော့ opportunity အခွင့်အလန်းဖြစ်အောင်သူပြောင်းလဲပို့ယူစတာကိုတွေးရတယ်သူဒါကိုဘယ်လိုပြောင်းလဲသလဲဒါကိုကျွန်တော်တို့ရှေ့နောက်တစ်ပိုင်းမှာဆက်လက်ကြကြပါမယ်ဟုတ်ကဲ့ပါကျွန်တော်မျိုးထိုက်တန်သိဖြစ်ပါတယ်ကျွန်တော်လေသာအကြအတူယူရတယ်ကျွန်တော်တရုပ်ပီကစီးပွားရေးလုပ်ငန်းရှင်ကြီးပတ်ဝန်းကျင်ထင်သိပုဂ္ဂိုလ်ကြီးလူတွေကိုကူညီနေတဲ့ဘီလီယံနာကြီး แจกมาอาจารย์โกตุอาจารย์นี่ก็จรลีลาหน้าทอดพี่တော့ကိုတိုင်းตุေသနာဖြစ်ထားတဲ့လှုပ်ထားတဲ့ကျွန်တော်လေးလာတွေ့ရှိထားတဲ့အရာတွေကိုလူငယ်တွေအတူယူအားကြခွန်အားရရှိနိုင်တဲ့အတွက်ပြန်လဲဝီမြချတာဖြစ်ပါတယ်အားလုံးပဲဘောကမာချမ်းမာချမ်းသာဝမ်းသာပျော်ရွှင်နိုင်ကြပါစေ